တန်ရဲ့မှတ်တမ်းရုပ်ရှင်တွေဟာပုံစံမတူတဲ့စိတ်ကူးစိတ်သန်းတွေနဲ့တင်ဆက်ပုံတွေကြောင့်လူများရဲ့စိတ်ဝင်စားမှုကိုခံခဲ့ရပါတယ်။မြန်မာနိုင်ငံရဲ့ရုပ်ရှင်မှတ်တမ်းတွေရုပ်ရှင်တွေလွတ်လပ်ပြီးအပြောင်းအလဲဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စတင်ခဲ့တဲ့ဝတ်တန်ဟာ၅နှစ်တာခရီးမှာအမှန်တကယ်ပြောင်းလဲခဲ့ပြီလား။ပရိသတ်တွေကရောအပြောင်းအလဲတွေကိုလက်ခံနိုင်ခဲ့ပြီလား။နှစ်ကဝင်းပြိုင်တဲ့ရုပ်ရှင်အရေးအတွက်နဲပါလို့အကောင်းဆုံးကားတွေကိုရွေးချယ်ပြသဖို့အခက်အခဲတွေရှိခဲ့ပေမဲ့ဒီနှစ်မှာတော့ပြိုင်ပွဲဝင်ဖို့စီရင်တင်လာတဲ့ရုပ်ရှင်ကားပေါင်း60ကျော်ရှိခဲ့ပါတယ်။ဝတ်တန်ရုပ်ရှင်ပွဲတော်ကိုစီစဉ်သူကိုစိုးမိုးအောင်ကဝတ်တန်သမိုင်းမှာဒီနှစ်ကတော့ရုပ်ရှင်အရေးအတွက်အများဆုံးပဲလို့ဆိုပါရယ်။မှတ်တမ်းရုပ်ရှင်အများစုဟာနိုင်ငံရေးလူမှုရေးပြဿနာတွေကိုပြတဲ့ပုံစံတွေဖြစ်ပေမဲ့မှနှစ်ကစလို့အတွေးခေါ်သစ်တွေနဲ့တင်ဆက်မှုတွေတွေ့လာရတဲ့အကြောင်းကိုကိုစိုးမိုးအောင်ကအခုလိုပြောပြခဲ့ပါရယ်။ဒီတိမှာဆိုလို့ရှိရင်တင်လာတဲ့ကားရေတော့ကွာကား60နီးပါးပါကျွန်တော်ဝတ်တန်ရဲ့တောက်လျှောက်သမိုင်းထဲမှာအများဆုံးနဲ့လို့ပြောလို့ရပါတယ်။နောက်ပါရထူးခြားလာလဲဆိုလို့ရှိရင်ကျွန်တော်စဉ်းစားပုံတွေနည်းနည်းပြောင်းလဲလာပါတော့။ဥပမာ document တွေကျွန်တော်ပြောမယ်ဆိုရင်အများစုအပြင်ဝတ်တန်မှာရောက်လာတဲ့ document တွေရောဒီမှာနိုင်ငံခြားရိုက်နေတဲ့ document တွေရောနိုင်ငံရဲ့ပြဿနာတွေပေါ့နော်။ဆိုတော့ politically နဲ့ပတ်သက်တဲ့ပြဿနာရှိတယ်။ဟိုကျွန်တော်ဒုက္ခတွေပေါ့နော်။စိတ်ညစ်စရာဒုက္ခတွေရိုက်ကြတဲ့ document တွေများတယ်။ဒါပေမဲ့ကျွန်တော်ဒီနေ့ဝတ်တန်မှာနဲ့မနေ့ကဝတ်တန်မှာဒါကျွန်တော်ပြောစရာကောင်းတဲ့ document တွေပါလာတယ်။ဆိုတော့documentary film ဆိုတာကိုလည်းပြောပြကောင်းရဲလို့ရပါလားဆိုတော့ concept တစ်ခုရှိတာဒါကလည်းတိုးတက်လာတာเนาะဒါကျွန်တော်တို့ဝတန်မှာဒါဟိုဝန်တာကြာကောင်းတဲ့တိုးတက်မှုတစ်ခုလို့ပြောလို့ရပါတယ်ဝတန်ရုပ်ရှင်ပွဲတော်ဟာတစ်နှစ်ခက်တစ်နှစ်ပိုကောင်းလာတယ်လို့ထောက်ခံခဲ့သူကကိုလာမင်းဦးပါရုပ်ရှင်တစ်ခုဖန်တီးဖို့နိုင်ငံခြားမှတ်တမ်းရုပ်ရှင်တွေကိုကြည်ပြီးလေ့လာနိုင်မဲ့နီးလန်းတွေကိုလည်းရှင်းပြခဲ့ပါတယ်ငါကတနေ့တနေ့ပို့ကောင်းလာတယ်ဒီနှစ်ဆိုလို့ရှိရင် fiction အတူလေးတွေပေါ့နော်ရုပ်ရှင်ဇာတ်လမ်းတူတွေအများကြီးပို့ပါလာတယ်ပေါ့နော်မနေ့က documentary အားတန်တယ်ဒီနေ့ရုပ်ရှင်အတူအားတန်တယ်ပေါ့နော်ဒီနိုင်ငံသားရုပ်ရှင်အတူတွေကိုလည်းပြမယ်ဟောအဲ့တော့အခါကျတော့ကျွန်တော်တို့အနေနဲ့တခြားလူတွေလည်းမလုပ်နေလဲဆိုတော့လေ့လာတင်ကြားလို့ရတယ်ပေါ့နော်အဲ့တော့ဒီနှစ်ကတော်ကောင်းပဲပွဲပါဝတ်တန်ရုပ်ရှင်ပွဲတော်ဟာစက်တင်ဘာ9ရက်နေ့ကနေ13ရက်နေ့ထိမြမမှတ်တမ်းရုပ်ရှင်18ကားပါဝင်နိုင်ငံခြားရုပ်ရှင်တွေကိုပြသပေးသွားမှာဖြစ်ပါတယ်။မကြည့်လိုက်ရတဲ့သူတွေအတွက်စက်တင်ဘာ12ရက်နေ့မှာဇာတ်ကားအလုံးပြန်ပြပေးသွားမှာပါ။မြမမှတ်တမ်းရုပ်ရှင်18ကားတွေက Best Documentary နဲ့ Best Short Film တို့ကိုရွေးချယ်ပြီးစုချင်းမြင်ပေးသွားမယ်အပြင် Black Magic က Video Camera တွေကိုလက်ဆောင်ချင်းမြင်ပေးသွားမှာပါ။ဝတ်တန်ရုပ်ရှင်ပွဲတော်ဟာဝင်ကြေးအခမဲ့ဖြစ်ပြီးဝတ်တန်ရုပ်ရှင်ပွဲတော်ရဲ့အမတ်တရပစ္စည်းရောင်းချရတဲ့ငွေတွေကိုရေပိတင်ပြည်သူတွေကိုလည်းလှူဒန်းသွားအောင်မှာပါ။ဝတ်တန်ရုပ်ရှင်ပွဲတော်ဖွင့်ပွဲမှာမမျှော်လင့်ထားတဲ့ပရိသတ်ပမာဏတက်ရောက်ခဲ့လို့ပရိသတ်ရဲ့စိတ်ဝင်စားမှုများလာတယ်လို့စီစဉ်သူကိုစိုးမိုးအောင်ကယူဆခဲ့ပါတယ်။ပရိသတ်တွေမှာလည်းထိုးတက်ပြောင်းလဲမှုတွေရှိခဲ့တယ်လို့လည်းဆိုပါတယ်ကျွန်တော်နိုင်ငံမှာကျွန်တော် festival တွေနဲ့တိတ်အလေးလူတော်မလဲအသားမကျတဲ့အခါမှာဘာတွေမေးရမလဲဘာတွေမေးကြမလဲမေးပါဖြစ်ပါမလားအဲ့လိုမျိုးညွန့်နေရလေးရှိအောင်ဒါတဖြည်းဖြည်းကျွန်တော်တို့ဒါတိုးတက်ပြောင်းလဲလာပြီပြိဿကလည်းဒီလိုရုပ်ရှင်တွေကိုလက်ခံကြည့်လိုက်လို့များပြီဆိုတော့အခုကျွန်တော်တို့ဒီဖွင့်ပွဲနေမှာပဲကျွန်တော်တို့မမျှော်လင့်ထားတဲ့ဟိုပြိဿပမာဏရခဲ့တယ်ပေါ့နော်ဒါကလည်းကျွန်တော်တို့ဒါဟိုသူတို့စိတ်ဝင်စားရဆိုတဲ့ဟာတသက်တစ်ခုပါပဲဖွင့်ပွဲနေမှာလာရောက်ပြည့်စုံသူပေါင်း300ကျော်ရှိခဲ့ပြီး9နှစ်တာကာလမှာအများဆုံးပဲဖြစ်ပါတယ်